အာဂရိလိုက်စာမှုတိုက်ဖြတ်ရေးဥပဒေအရအာဂရိလိုက်စာမှုတိုက်ဖြတ်ရေးကော်မရှင်ဟာလွတ်လပ်ပြီးတော့အမိခိုကင်းတဲ့အဖွဲ့အစည်းမဟုတ်သေးဘူးလို့ဥပဒေပညာရှင်တွေကတုံ့တက်ပါတယ်ဒီသတင်းကိုတော့ကိုစရာချန်ကြီးကပေးပို့ထားပါတယ်ရှင် ဦးသိန်းစိန်အစိုးရလက်ထံ2019ခုနှစ်မှာထောင်ကွာ49ခုနှစ်ကပြတ်ထန်ခဲ့တဲ့အာဂရိလိုက်စာမှုတိုက်ဖြတ်ရေးဥပဒေဟောင်းကိုပယ်ဖြတ်ပြီးဥပဒေတွေကိုပြတ်ထန်ခဲ့တာပါ အသေးပြတ်ထန်ခဲ့တဲ့2019ခုနှစ်ကနေအခု2018ခုနှစ်အထိ9နှစ်အတွင်းမှာအာဂရိလိုက်စာမှုတိုက်ဖြတ်ရေးဥပဒေကိုလေ့ကျင့်အထိပြင်ဆင်ခဲ့ပြီးခိုင်မာမှုရှိတဲ့ဥပဒေအဖြစ်အသက်မွန်သေးဘူးလို့ဥပဒေပညာရှင်တွေကတုံ့တက်ပါတယ်။ဥပဒေအရအာဂရိလိုက်စာမှုတိုက်ဖြတ်ရေးကော်မရှင်ကအာဂရိလိုက်စာတဲ့ဝန်ထမ်းတွေကိုစုံစမ်းစစ်ဆေးပြီးရင်အရေးယူဖို့နိုင်ငံတော်တမရပြည်သူ့လွှတ်တော
းယူနေတာတွေရှိတယ်အဲ့တော့ဒီမှာနိုင်ငံတော်သမ္မတကိုအရေးယူဖို့ဆိုတော့အဝေးကြီးပဲဘာမှကိုအဲ့ဒါနဲ့ပတ်သက်လို့ပြဋ္ဌာန်းထားတာတွေမတွေ့ရအောင်ဒါကြောင့်လွတ်လပ်တယ်ဆိုပေမဲ့လာစံချိန်စံကျိုးမီဥရင်မျိုးတော့မဟုတ်သေးဘူးဆိုတာတွေ့တယ်အဂရိလိုက်ဆောင်မှုတိုက်ဖြတ်ရေးဥပဒေဟာအာဏာချုပ်များစွာရှိနေတဲ့ဥပဒေဖြစ်ပြီးအဂရိလိုက်ဆောင်မှုနဲ့လက်ပေးလက်ယူမှုကိုတော့အဓိပ္ပာယ်ဖွင့်ဆိုချက်ကွဲပြားအောင်ဖော်ပြနိုင်ခြင်းမရှိသေးဘူးလို့ဥပဒေပညာရှင်တဦးကဆိုပါတယ်။ငွေကြေးလက်လာဘအကျိုးတော်တာမဟုတ်ဘဲလုပ်ငန်းခွင့်အတွင်းအခွင့်အရေးတွေအတွက်အဂရိလိုက်ဆောင်မှုအစဉ်အဆက်ရှိနေနိုင်သေးတဲ့အတွက်အဂရိလိုက်ဆောင်မှုအဓိပ္ပာယ်ဖွင့်ဆိုချက်ကိုအများပြည်သူနားလည်အောင်ရှင်းရှင်းလင်းလင်းပြဋ္ဌာန်းပေးသင့်တယ်လို့လည်းဆိုပါတယ်။အဲ့ဒါအပြင်နိုင်ငံဝန်ထမ်းယာရုအစင်းစင်းရဲ့လုပ်ပိုင်ခွင့်အာဏာတွေကိုလည်းရှင်းရှင်းလင်းလင်းအသေးပဲဖွင့်ဆိုထားနိုင်ဖို့လိုတယ်လို့ဆိုပါတယ်။နိုင်ငံဝန်ထမ်းမိသည့်အစင်းကမဆိုမိမိအစင်းယာရုနဲ့ညီတော်ရဲ့စီမင်းစည်းကမ်းနဲ့အညီပဲလုပ်ပိုင်ခွင့်ပေးထားတာ။နော်။ဒါကြောင့်မဲ့အထက်ကခိုင်းလို့လောက်ရပါတယ်လို့ပြောတယ်။အထက်ကခိုင်းလို့လောက်ရပါတယ်လို့ပြောရင်အဲ့ဒီအထက်လူကြီးကအဂရိလိုက်စားမှုလုပ်တာပဲ။အောက်ကလူကရောအဲ့ဒီအဂရိလိုက်စားမှုလက်ခံပြီးတော့လုပ်ပြီးတဲ့အတွက်မြောင်လို့ပြစ်ရှိတာပဲ။အဂရိလိုက်ဆောင်မှုတိုက်ဖြတ်ရေးကော်မရှင်ဥက္ကဋ္ဌကတော့ကော်မရှင်ရဲ့လွတ်လပ်ခွင့်ဟာနိုင်ငံတကာစံနှုန်းကိုမမီနိုင်သေးပေမဲ့အတိုင်းအတာတစ်ခုထိတော့လွတ်လပ်ပြီးလုပ်ငန်းဆောင်ရွက်ခွင့်တွေရလာတယ်လို့ဆိုပါတယ်လွတ်လပ်မှုရှိပါတယ်ရာနှုန်းပြည့်လွတ်လပ်သလားဆိုရင်ကျွန်တော်တို့ရဲ့ဥပဒေကရာနှုန်းပြည့်လွတ်လပ်တယ်လို့တော့ပြောမရသေးပါဘူးနိုင်ငံတကာစံနှုန်းသားနဲ့တွက်မယ်ဆိုရင်ပေါ့လေဒါပေမဲ့ကျွန်တော်တို့ရဲ့အတိုင်းအတာနဲ့အခုလက်ရှိအခင်းကျင်းနဲ့ဆိုရင်ကျွန်တော်တို့ဟာအတော်လေးဟာလွတ်လွတ်လပ်လပ်ရှိတယ်နိုင်ငံတော်ကလိုလက်လိုအပ်တဲ့ဟာလာဟိုဥပဒေပြင်ဆင်မှုတွေလည်းလုပ်ပေးထားတယ်လိုအပ်တဲ့အခွင့်အာဏာတွေလည်းပေးထားတယ်ပြီးတော့မှအားပေးကူညီမှုလည်းရှိတယ်ဒါကြောင့်မလို့ကျွန်တော်တို့ကလွတ်လွတ်လပ်လပ်ကိုလုပ်နိုင်တယ်ဆိုတဲ့အနေအထားရှိပါတယ်အဂရိလက်ဆောင်မှုတိုက်ဖြတ်ရေးကော်မရှင်ဟာစက်တင်ဘာ14ရက်နေ့မှာတရုတ်ဆောင်အောင်ရဲထွေးမှုကိုလက်လာပါယူပြီးစီရင်ချက်ချခဲ့တဲ့ရန်ကုန်တိုင်းဒေသကြီးဥပဒေချုပ်အပါဝင်အရာရှိ6ဦးကိုအရေးယူနိုင်ခဲ့ပါတယ်အဲ့ဒါအပြင်အဂရိလိုက်ဆောင်မှုကြော်သောသတင်းရှိတဲ့ထိတ်တန့်အရာရှိတွေကိုထပ်မံစုံစမ်းမှုတွေပြုလုပ်နေတယ်လို့ကော်မရှင်ဖော်ဝင်တွေကဆိုပါတယ်ကျွန်တော်ကဇေယျချမ်းအေးပါ